Hello, my Minglavashin, Smart Sanegani Pianle to Sulai Pari, Smart Sanegani Tinsapi Magara, Yamato Kate Ye Tacha Losha to Totu Sama, Mitazu Peke Lonjo Ye Tilo Samu Malaysia Suya are AI Titans with Ringo Tinsapi Maba, Longa Dotalaka Kuala Lampumuroma, Pansi Cabina. There's only a Yamato Kata and Tacha Losha to Totu Sama and Mitazu, Pay and Yakinshi, Malaysia and Abaniga Ye Tilo Sayamelo, Nanganaga, Lunye Chanta, Quimpo Ianga, Janito Pianja Kutu in Pioja Lai Pari. ညမနိုင်ငံကကျန်းဖတ်မှုတွေကြောင့်ထွက်ပြေးလာခဲ့တယ်။ဒုက္ခသည်တွေပါဝင်တိုင်းပြည်တွင်းရှိပြည်သူအလုံးဘေးကင်းလုံခြုံရေးအာမခံမှုမလေးရှားဆွေရမတာဝန်ရှိရလို့အရင်ကထုတ်ပြန်ချက်တွင်ဖော်ပြပါတယ်။ဇူလိုင်လ၄ရက်နေ့ပိုင်းကအသက် 42 ဆယ်နှစ်တော့သူစာမောင်နေထိုင်ရနေတို့ရရှိလာပြီးရတပ်ဖွဲ့ဝင်နေလို့မိတ်ဆက်ကတော့သူစာမောင်မိသားစုကပြန်ပေးဆွဲခြင်းတော့သူစာမောင်ကတန်ငယ်ချင်းတောက်ထံဖုန်းခေါ်ဆိုပြီးနေတဲ့ကိုလူစိမ့်နေဝေရောက်လာပြီးလို့ခင်မဖြစ်သူကိုအော်ဟစ်ပြောဆိုခဲ့လို့သိရတယ်။ဇူလိုင်လ၄ရက်ခရက်ကတော့သူစာမောင်နဲ့မိသားစုဖြတ်ဆုံးသွားခဲ့တာဖြစ်ပြီးသူတို့ရဲ့တီးနီယာကိုမတရားတယ်လို့အဆက်အသွယ်လည်းမ
ဖော်ထုတ်ခဲ့ပါတယ်။ တော်သူဇာမန်နဲ့မိသားစုကို ပြန်ပေးဆွဲတာသူ့ရဲ့မြန်မာနိုင်ငံတွင် ဒီမိုကရေစီ လှုပ်ရှားမှုတွေနဲ့ တိုက်ရိုက်သက်ဆိုင်နေတယ်လို့ တော်သူဇာမန်ရဲ့လှုပ်ဖော်ကိုင်ဘက်က ယုံကြည်နေပါတယ်။ တော်သူဇာမန်ဟာမြန်မာမွတ်စလင်ဒုက္ခသည်အတိုင်းဝိုင်း ပူရတီထောင်သူနဲ့မြန်မာရှက်ပြန်လို့တမကော်မတီအောက်ကထားဖြစ်ပြီးအမျိုးသားညီညွတ်ဆွေရနဲ့အနီးကပ်လက်တွဲဆောင်ရွက်နေပါတယ်။တော်သူဇာမဟာပြန်ပေးဆွဲမခံရမီ2019အာနာသိမ်းမှုနောက်ပိုင်းမြန်မာစစ်တပ်အလုပ်ခွင့်ချုပ်ဖောက်မှုတွေကိုလူမှုကွန်ရက်မှာဖွင့်လင်းစာဝေဖန်ခဲ့ပါတယ်။တော်သူဇာမဟာ2019ခုနှစ်မှာမြန်မာနိုင်ငံမှာထွက်ပြေးကမလေးရှားနိုင်ငံမှာခိုလုံကွင်တောင်းခံခဲ့ပါတယ်။တော်သူဇ
နောက်ထပ်ချက်မြကြပါစေရှင်။